ပူဇော်အောင်ဆန်းကိုဂုံပြုတဲ့လမ်းလျှောက်မှုကိုဇန်နဝါရီလ18ရက်နေ့နနက်6နာရီကနေ7နာရီထိရန်ကုန်မြို့မှာပြုလုပ်သွားမှာဖြစ်တယ်လို့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ပူဇော်အောင်ဆန်းနှစ်တရာပြည့်ကျင်းပရေးဗဟိုကော်မတီဥက္ကဋ္ဌဦးညီပူကပြောပါတယ်။ပူဇော်အောင်ဆန်းကိုဂုံပြုတဲ့လမ်းလျှောက်လှုပ်ရှားမှုကိုရန်ကုန်မြို့ဗဟန်းမြို့နယ်ကံတော်ကြီးပတ်လမ်းရှိဗိုလ်ချုပ်ကျေးရွှေရှိကနေစတင်မှာဖြစ်ပြီးဗဟန်းမြို့နယ်ရွှေကုန်းတိုင်းရှိအမျိုးသားဒီမိုကရေစီဖွဲ့ချုပ်ရုံးရှိထိသွားရောက်မှာဖြစ်ပါတယ်။ဦးညီပူကဗိုလ်ချုပ်ကိုဂုံပြုပြီးတော့လမ်းလျှောက်ရုံတက်တက်ဖြစ်ပြီးဗိုလ်ချုပ်ရာပြည့်အထိမ်းအမှတ်အခမ်းအနားမှာပြည်သူနဲ့အဖွဲ့ချုပ်ကသူတွေအပါအဝင်ဗိုလ်ချုပ်ကိုကြည်ညိုလေးစားတဲ့သူတွေအားလုံးပါဝင်နိုင်အောင်စီစဉ်ထားတယ်လို့ပြောကြပါဗျ။ဆက်လက်ပြီးဦးညီပူကလူငယ်တွေအနေနဲ့ဗိုလ်ချုပ်အောင်ဆန်းတဲ့ပတ်သက်ပြီးတော့သိသွားစေချင်ပြီးဗိုလ်ချုပ်လိုမျိုးဖြစ်အောင်စ조사စေချင်တဲ့အနာဂတ်ရည်ရွယ်ချက်တွေလည်းပါတယ်လို့ဆိုပါတယ်။အမျိုးသားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ကလည်းဗိုလ်ချုပ်အောင်ဆန်းရဲ့ဇာတိနမောက်မျိုးအပါအဝင်ပြမနာရမဲသိန်းပြည်နယ်နမောက်မြို့တွေကိုဗိုလ်ချုပ်ရာပြည့်အကျိုးအခမ်းအနားတွေတက်ရောက်ဖို့တွားရောက်မှာဖြစ်ပါတယ်။ဒေါအောင်ဆန်းစုကြည်ခရီးစဉ်နဲ့ပတ်သက်ပြီးဇန်နဝါရီလ18ရက်နေ့မှာပြမနာမြို့နယ်ရမဲသိန်းမြို့တွေကို၎င်းဇန်နဝါရီလကုန်ဒါမှမဟုတ်ဖေဖော်ဝါရီလစမ်းပိုင်းမှာပြည်မြို့နယ်နမောက်မြို့တွေကိုတွားရောက်မှာဖြစ်ကြောင်းဒေါအောင်ဆန်းစုကြည်ရဲ့လုံခြုံရေးတာဝန်ခံဦးဝင်းထိန်ကအတည်ပြုပြောကြားပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီအနေနဲ့2015ခုနှစ်တနှစ်ပတ်လုံးကိုဗိုလ်ချုပ်အောင်ဆန်းမွေးနေ့ရာပြည့်နှစ်အဖြစ်သတ်မှတ်ကာအထိမ်းအမှတ်ပွဲတွေကိုလှဆင်ကျင်းပဖို့စီစဉ်ထားရာရန်ကုန်နဲ့ပဲခူးမြို့မှာပြုလုပ်ခဲ့တဲ့ဗိုလ်ချုပ်အောင်ဆန်းရာပြည့်မွေးနေ့အကျိုးအခမ်းအနားတွေကိုပါတီဥက္ကဋ္ဌဒေါအောင်ဆန်းစုကြည်တက်ရောက်ခဲ့တာဖြစ်ပါတယ်။ဒေါအောင်ဆန်းစုကြည်ဟာဇန်နဝါရီလ18ရက်နေ့မှာပြမနာမြို့နဲ့ရမဲသိန်းမြို့တွေကိုတွားရောက်မှာဖြစ်ပြီးဇန်နဝါရီလကုန်ဒါမှမဟုတ်ဖေဖော်ဝါရီလစမိုင်းမှာပြည်မျိုးနဲ့နမောက်မျိုးတွေကိုတွားရောက်မှာဖြစ်တယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ရဲ့လုံခြုံရေးတာဝန်ခံဦးဝင်းထိန်ကအတည်ပြုပြောကြားပါရယ်ဗိုလ်ချုပ်အောင်ဆန်းနှစ်တရာပြည့်ကျင်းပရေးဗဟိုကော်မတီအနေနဲ့ရန်ကုန်မြို့မှာဗိုလ်ချုပ်အောင်ဆန်းနှစ်တရာပြည့်မွေးနေ့အကျိုးအခမ်းအနားတွေနဲ့ပတ်သက်တဲ့သတင်းစာရှင်းလင်းပွဲကိုဇန်နဝါရီလ19ရက်နေ့မှာပြုလုပ်သွားဖို့ရှိပါတယ်